မင်္ဂလာပါတကယ်ချင်းတို့ရေဒီနေ့တော့ရာသီဥတုလေးလည်းစပြီးတော့အေးလာပြီဆိုတော့ကဲစက်သားဒီမှာစက်တောင်မန်ကိုဒါကရွှေဖြုံသီးရဲ့မှုတ်ရဲ့အဲ့ဒါကိုခက်ဆက်ကလေးချက်စားကြမယ်နော်ဒီမှာရွှေဖြုံဒါက pumpkin flower နော်သူ့ကိုဒီအလဲကဝတ်ဆံလေးကိုထုတ်ပြီးတော့တင်ပြီးတော့ဒီမှာရေစစ်ထားပေးမယ်ကဲသူအစင်သင်းဖြစ်ပြီးတန့်ဆန်မိပြီဆိုလို့ရှိရင်ဒီမှာဒါစက်တောင်မန်လည်းအစင်သင်းဖြစ်နေပြီเนาะပထမဦးဆုံးကိုကရင်းနှီးအိုးစပြီးတော့တဲပါမယ်ပထမဦးဆုံးစားထည့်ပါမယ်ပြီးရင်ရင်နှွေးဆူအောင်လို့ခဏဆောင်ပေးမယ်နော်အဲ့အချိန်မှာကိုကဒီမှာမှုကတော့ကြိုက်တဲ့မှုကိုသုံးလို့ရပါတယ်ကျမကတော့ဒီမှုလေးကိုသုံးထားပါတယ်နော်မှုကိုတေချာတန့်စင်အောင်လုပ်ထားမယ်ဒီမှာ mushroom ကလည်းအစင်သင်းဖြစ်ပြီးပြီဆိုလို့ရှိရင်တော့ pumpkin လေးနည်းနည်းထည့်မယ်ဘာလို့ဆိုဟင်းကိုပို့ပြီးတော့ပစ်ပြီးတော့ချိုသွားအောင်လို့အာလူးတွေပါလည်းထည့်လို့ရတယ်ကြိုက်တဲ့ဟင်းတွေထည့်လို့ရတယ်နော်ဒါ pumpkin ကိုတန့်စင်အောင်လုပ်ပြီးပြီဆိုလို့ရှိရင်เนาะကိုလိုချင်တဲ့အနေတော့အတုံးလေးဖြစ်အောင်လုပ်ထားမယ်ပြီးပြီဆိုလို့ရှိရင်เนาะငရုတ်သီးစိမ့်ကိုဓာပြရိုက်ထားမယ်ပြီးလို့ရှိရင်စက်သွန်ပြူဓာပြရိုက်မယ်စပလင်လေးလည်းအနက်မွှေးအောင်နည်းနည်းထည့်ပါမယ်အခုဆိုလို့ရှိရင်ရင်းနှီးအိုးဆူလာပြီဆိုတော့ကဲစက်တောင်မန်ကိုစပြီးတော့ထည့်လိုက်ပါမယ်ပြီးပြီဆိုရင်စက်သွန်ပြူဓာပြရိုက်ထားတာထည့်ပါမယ်ပြီးရင်ဇပလင်ကလည်းဒီလိုပဲဓာပြလေးရိုက်ထားတာပါဇပလင်ထည့်ပါမယ်ခဏလေးအုပ်ထားပေးမယ်နော်အခုကငံပြားကြီးနည်းနည်းထည့်ပေးပါမယ် fish sauce ပါမပြင်းတော့ထားပြီးတဲ့အချိန်မှာရွှေဖြုံပြီးကိုထည့်ပါမယ်ပြီးရင်ရွှေဖြုံသီးရောစက်တောင်မန်ရောနှူးသွားတဲ့အထိကိုเนาะအဖုံးလေးအုပ်ထားပေးပါမယ်စက်တောင်မန်ကလည်းနှူးပြီးရွှေဖြုံသီးလေးကလည်းဣသွားပြီဆိုလို့ရှိရင်เนาะဒါရွှေဖြုံမွင့်လေးတွေထည့်လိုက်ပါမယ်အခုဆိုရင်ကိုလိုချင်တဲ့အရသာလေးဖြစ်ဖို့အတွက်အရသာထည့်ပါမယ်နော်ဒါကတော့ကျွန်မဟွန်တချီ9မုံကိုတုံးထားတာပါကျွတ်ဟွန်တချီ fish powder ကဘယ်လိုလဲဆိုတော့မေးကြလို့နော်ဒီမှာအထုပ်ကလေးကိုလည်းရိုက်ပြပြီးရင်မိုးထည့်လို့ရပါပြီမိုးကလည်းနှွေးတယ်ဆိုလို့ရှိရင်ကိုကြက်နေပြီနော်အစားလို့ရပြီဆိုဒီဟင်းကိုအခုကဟင်းကအချိုးကြီးပဲဖြစ်နေပြီเนาะအဲ့တော့ဆက်ကလေးဖြစ်သွားအောင်လို့ရုပ်သီးစိမ့်လေးထည့်မယ်ပြီးရင်ပုတ်ဆူအောင်ဆောင်းဖို့ပဲလိုပါတော့တယ်ဒီအချိန်မှာကိုလိုချင်တဲ့အရာသာဖြစ်ရလားအပုတ်အငန်းကြိုက်တယ်လို့မြည်လို့ရပါပြီเนาะအဲ့ချိန်မှာလိုအပ်တာပြင်ဖို့အတွက်မြည်ကြည့်ပါပြီးရင်လိုအပ်တာပြင်ပြီးပုတ်ဆူအောင်ဆောင်းရအောင်เนาะရွှေဖြုံညွန့်ရောရွှေဖြုံနီးရောစက်သားတာအချိုးကြီးပဲကိုကဆက်ကလေးစားခြင်းနဲ့ဆိုတော့ရုပ်သီးစိမ့်လေးထည့်လိုက်ပါတယ်ချ
ချင်းဆက်ကလေးစားခြင်းနဲ့ဆိုလို့ရှိရင်တော့စားကနေကြတော့မှပူလေးဖြစ်နေတဲ့ဟင်းချိုထဲမှာတမယာသီးလေးနည်းနည်းညှစ်တောင်းမဲ့တမျိုးသီးလေးနည်းနည်းညှစ်လိုက်ရှင်တော့ချင်းဆက်ဖြစ်သွားမယ်အဆက်ကြီးပဲဆိုလို့ရှိရင်တော့ okay ဒါ ready ပါပဲเนาะအရသာကိုပြီးကြည့်မယ်ပေါ့အငန်ကတော့ကိုကြိုက်တယ်လို့ပြင်မယ်ပေါ့နော်အခုတော့အရန်ကိုကောင်းနေပြီဆိုတော့ကဲမိသားစုတွေစားဖို့အတွက်တမင်ဝိုင်းလေးပြင်ဆင်လိုက်ကြရအောင်ပါဒါကတော့အချိန်တိုလေးအတွင်းမှာရတာလည်းရှိတယ်ပြောင်းလေးပေါ့နော်အများနဲ့စသားစီပြန်နေချက်စားနေရတာဆိုတော့ရိုးနေပြီးရွှေပြုံဆိုလို့ရှိရင်လည်းစီပြန်ချက်စားနေတယ်ပဇွန်နဲ့ချက်မယ်ဒီလိုပဲရိုးနေပြီဆိုတော့ကဲအခုလိုမျိုးရာသီလေးစအေးလာပြီဆိုတော့ပူဇက်ခင်းလေးတစ်ခုချက်လိုက်တာပါနော်နဲ့ရတာလည်းပြည့်မယ်ထမင်းစားမိမယ်ဟင်းလေးတစ်ခွက်ပါချိန်နဲ့အများကြီးပေးစရာမလိုဘူးကုန်ကြစိတ်လည်းအများကြီးမရှိဘဲနဲ့အရသာရှိတဲ့ဟင်းလေးတစ်ခါကိုအခုလိုမျိုးလွယ်လွယ်ကူကူမြင်မြင်ဆက်ဆက်ချက်လို့ရအောင်လို့မြဲတမ်းနဲ့စူးစမ်းပြီးတော့ချက်ပြပေးနေပါတယ်ကျမရဲ့ page လေးကို like and share လုပ်ပေးပါအောင်နော်ဟင်းချက်နည်းလေးတွေကိုအများကြီးစူးစမ်းပြီးတော့ချက်ပြပေးသွားပါမယ်အားလုံးကြည့်ရှုနေတဲ့လူအားလုံးပျော်ရွှင်ချမ်းမြေပါစေနော်ကျေးဇူးတင်ပါတယ်ရှင်